စားနေရရင်ပျော်နေတယ်အသေးလေးတွေထောင်းပါလေငုတ်ပြီးထောင်းငုတ်ပြီးကြောက်မိုင် food blogger ပဲလုပ်တော့ food blogger မမိုင်အဲ့ဒါစံပိုင်ရှိပြီရှာဘူးတဲ့ဒါကတော့ရှာဘူးလို့ခေါ်ပါတယ်ရှာဘူးစားချင်လာခဲ့ပါ 还没有啊。